Hello, Minak. I channel dini pesa tamasa. The page a jump shabare. The page on an issue at 3 page quality and your pinabare. Eddie and yon a sayan lobo dini diploma. A day say lubition of the passion be a payment shipare. Channel page quality and your pita cavis to channel fizzle timo. Lecture time of chese. Tamamu affiliate matches channel stay on lobam at the chamo dini diploma. Affiliate timo dinner petabi. A day say lubition of the passion be a payment shipare. Eto channel nene I'll send out in my depish follow up blouse shila so chana start lo ta pa me depish follow up chana check chi ma so yin no tatai na taung attack ko shi de to mo ayan kaun ne follow တစ်ခုဖြစ်ပါတယ် depish owner ပြောတိုင်းမှာကျွန်တော်သူ့ရဲ့ page quality ကျွန်တော်တစ်ချက်တော့ပြန်မှာ page quality အနည်းဘာကြောင့်ဖြစ်ရလဲဆိုတော့ကျွန်တော်ပြောပြရှင်းပြမှာကျွန်တော် page affiliate တင်နဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေပြီးတော့ပြမယ် okay ဒီမှာတစ်ချက်ကြည့်မှဆိုရင် page is erroristic being and publish my page quality အနည်းဖြစ်နေပါတယ်ဒီမျိုး page quality အနည်းဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မတိနားမလဲပဲနဲ့သူတို့ page မှာအမားတွေခဏခဏလုပ်ပြီးအတူ page quality အနည်းဖြစ်တတ်ခဲ့တယ်ဒီလိုမျိုး page quality အနည်းဖြစ်တတ်ခဲ့တဲ့အချိန်မှာဆက်လက်ပြီးအမားလုပ်မှဆိုလို့ရှိရင်ကျွန်တော် page has been and published မှာ post in အပိုင်းတွေ message ပို့အပိုင်းပေးသွားနိုင်တဲ့အတူ view ဆိုင်ဖို့လိုအပ်ပါတယ်ဒီမျိုး page is erroristic being and publish ဖြစ်တဲ့ကျွန်တော်ချက်ချင်းပြုပြင်ဖို့လိုတယ် page မှာအမားလုပ်ထားမိတဲ့ဥစ္စာနဲ့ပတ်သက်အားလုံးပြုပြင်ပြီးမှတယ်ဒီက save တင်ပြီးတော့မှဆိုရင် page ကခဏလေးနဲ့ပြန်ပြီးစိမ့်သွားနိုင်တယ်ပေါ့နော် okay ကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောချင်လူတွေအများဆုံးအမားလုပ်တဲ့ဥစ္စာနဲ့ကျွန်တော်ပြောပြပေးမယ်ကျွန်တော် page မှာတင်တဲ့ content တွေကျွန်တော်ကိုယ်တိုင် page admin page owner ကိုယ်တိုင်အခြားသော group တွေမှာအခြားသော messenger group တွေမှာ tag ကတလဲလဲ share လုပ်လို့ရှိရင် page quality အနည်းဖြစ်တယ်နောက်တစ်ခုကျတော့ဒီဇေယျအောင်ဇေယျသမားတွေများသောအဖြစ်အခြား page မှာတင်ထားပြီးတဲ့ tab ပုံတွေဒါမှမဟုတ်အခြားတိုင်ကတင်ထားပြီးတဲ့ tab ပုံအဲ့ tab ပုံတွေ download ဆွဲပြီးသူတို့ page မှာတင်တဲ့အခါမှာ reuse content ဖြစ်တတ်ခဲ့တယ်ပြောမလို့ unoriginal content ဖြစ်တတ်ခဲ့တဲ့အတွက်အဲ့ဒီအစားနဲ့ပတ်သက်ပြီး page quality အနည်းဖြစ်တတ်ခဲ့တယ်အဲ့ဒီအစားနဲ့ပတ်သက်လုံးဝလုံးလို့မရပါဘူးเนาะတချို့ကြောင့်ရှိရဒီကိုပိုင် video မဟုတ်ဘဲနဲ့အခြား TikTok ကတင်တဲ့ video အခြား YouTube channel တင်တဲ့ video editing မလုပ်ဘဲနဲ့သူတို့ page မှာ direct တင်တဲ့အခါအနေနဲ့အမြန် page quality အနည်းဖြစ်တတ်ခဲ့တဲ့ဥစ္စာကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးအခြားဥစ္စာနဲ့ပတ်သက်ပြီးပြောရရင်အများကြီးရှိတယ်ဒါပေမဲ့ဒီ page မှာဖြစ်ပြတဲ့ဥစ္စာနဲ့ပတ်သက်ပြီးပြောမှဆိုရင်သူကကိုပိုင် tab ပုံမဟုတ်ဘဲနဲ့အခြားwebsite မှာတင်ထားတဲ့ပုံအခြား page မှာတင်ထားပြီးသား tab ပုံတွေ copy ကူပြီးသူရဲ့ page မှာတင်တဲ့အတွက်ကြောင့်သူရဲ့ page quality အနည်းဖြစ်တတ်ခဲ့ပါတော့ okay ဒီပုံစံအတိုင်းဖြစ်တတ်ခဲ့တဲ့ဆိုကျွန်တော်ဘယ်လို affiliate တင်ပြီးသွားရမလဲဆိုဒီ video အားလုံးကျွန်တော်ပြပြပေးမယ်တကယ်လို့ကျွန်တော်တို့ video တင်လိုက်လို့ကျွန်တော်တို့ဒီအောက်မှာ copyright strike တွေလာတယ်ဒါမှမဟုတ် violation effect လာတယ်ဆိုလို့ရှိရင်တော့ကျွန်တော်ဘယ်လိုမျိုး affiliate တင်သွားရမလဲဆိုတော့အရှိ video မှာကျွန်တော်တင်ထားပြီးတဲ့ဥစ္စာတစ်ချက်တော့ချက်တိုင်းမှာဒီဥစ္စာကျွန်တော် tab ပုံကြောင့်ဖြစ်တတ်ခဲ့တဲ့အတွက်ကြောင့်နည်းနည်းတော့လွယ်ကူပါတော့အဲ့တော့ကျွန်တော် affiliate တင်ဖို့အတွက် link တစ်ခုဖွင့်လိုက်ရှိအဲ့ link ကိုကျွန်တော် direct ယူတော့ပြမယ် okay ကျွန်တော်ဒီ step ပြလိုက်မယ်ဒီ step ပြလိုက်ရှင်ကျွန်တော်ဒီဥစ္စာကျွန်တော်ဒီအကြောင်းအမျိုးမျိုး page quality အနည်းဖြစ်တော့ခဲ့ပြီဆိုတော့ကျွန်တော်ဒီဥစ္စာနဲ့မဖြစ်မနေ affiliate ပို့ရပါတယ်ပြီးမှတိုင်ကျွန်တော်ကျန်တဲ့အပိုင်းတော့ပို့ရတဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်အိမ်ဆုံးယူတော့ပြီးမှပို့ပြပါမယ်okay ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆို delete all your posts ဆိုပြီးရှိရပါတော့ကျွန်တော်ဒီမှာဆိုလို့ရှိရင်တကယ်လို့ကျွန်တော်ကိုယ်တိုင်ကျွန်တော် page မှာအမားလုပ်ထားဥစ္စာကိုယ်တိုင်တည်တဲ့ဆိုရင်အဲ့ဒီအမားလေးကိုဖျက်ပြီးမှကျွန်တော် affiliate တော့ပြီးတင်ရမယ်တကယ်လို့ကျွန်တော် page မှာဘယ်နေရာ sharing လုပ်မိတယ်ဘယ်နေရာ copy ပုံရှိရဆိုကျွန်တော်ကိုယ်တိုင်မတည်ဘူးဆိုလို့ရှိရင်တော့အဲ့ tab ပုံအားလုံးဖြတ်ပြီးမှ page မှာ tab ပုံအသစ်တွေ content အသစ်တွေတင်ပြီးမှအဲ့ဒါမှ affiliate တော့ပြီးတင်လို့ရတာပေါ့နော် okay ကျွန်တော်အဲ့တော့ကျွန်တော်ဒီမှာ Facebook page affiliate from ဆိုရှိရဒါလေးကျွန်တော်တစ်ချက်နေပြီးတွားလိုက်ပါမယ် okay နေလိုက်ပြီဆိုရင်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page တစ်ချက်ရွေးပြီးတောင်းရပြီးလို့ရှိရင်ကျွန်တော်ဒီမှာ feedback ကျွန်တော်တစ်ခုရေးပြီးထည့်ထားအဲ့တော့ကျွန်တော်decoration စာသားတခြားလေးရေးပြီးထည့်သွားရမယ်ဒီနေ့မှာ decoration စာသားရေးပြီးထည့်တဲ့အခါမှာစာလုံးအတိအကျ space ချရမှာလို့ရှိရင်ကျွန်တော် page ကိုဒီတိုင်းကြံခဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့တခြားလေးစစ်ရေးပြီးသွားရပါမယ်အဲ့တော့ကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကြောင့်ကျွန်တော်ရေးထားပြီးသားထည့်ရပဲကျွန်တော်တစ်ချက် copy ကူပြီးဆွဲချလိုက်ပါမယ် okay ကျွန်တော်ဒီမှာပေါ့နော်ရေးထားပြီးသားရှိရပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီနာမည်လေးတစ်ချက်edit လုပ်ပြီးထည့်ရမယ်ပြီးလို့ရှိရင်ကျွန်တော် page URL link ကျွန်တော် edit လုပ်ပြီးထည့်ရမယ်အတွက်ကျွန်တော်သူရဲ့ page home ကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ဒီစာသားကျွန်တော်ရဲ့ private group တင်ထားမှာကျွန်တော်အားလုံးထည့်ထားပေးတဲ့ဥစ္စာရှိရပြီးလို့ရှိရင်ကျွန်တော်ဒီ affiliate ရဲ့ link တွေပါကျွန်တော်ရဲ့ private group မှာအားလုံးကျွန်တော်ထည့်ထားပေးတဲ့ဥစ္စာရှိရပါဘူးအဲ့ဥစ္စာတစ်ချက်တွားကြည့်နိုင်ပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ရဲ့နာမည်နဲ့ကျွန်တော် page ရဲ့နာမည်တစ်ချက်ထည့်လိုက်ပါမယ်okay ကျွန်တော်ဒီဥစ္စာအားလုံးကျွန်တော်တစ်ချက် copy လိုက်ပါမယ် copy ကူးပြီးဆိုကျွန်တော်အခုနဲ့တစ်ချက်ပြန်တော့မှကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်သွားမယ်ထည့်တော့ပြီးဆိုကျွန်တော်လည်း send ဆိုတာပို့လိုက်ရှင်တာ Facebook team ထဲကို 100% ရတော့ခဲ့ပြီเนาะကျွန်တော်ဒီမှာကြည့်မှဆိုရင် from submit successfully ဆိုဖြစ်တော့ခဲ့ကျွန်တော်ပို့တော့လုံးဝအောင်မြင်တော့ခဲ့ပြီဒီပုံချက်နေပြီးမှနောက်ထပ်တနေရာကျွန်တော် affiliate တော့ပြီးတင်မယ်ဒါကြောင့်ကျွန်တော်ဒီ page မှာ tab ပုံကိစ္စကြောင့်ကျွန်တော်ဖြစ်တော့ခဲ့ရအောင်ပြောမယ်ဆိုရင်ဒီ page owner ရဲ့ page နှစ်ခုသုံးခုရှိတယ်
page 1 မှာတင်တဲ့ပုံနဲ့ page B မှာတော့ပြီးတင်တယ် page B မှာတင်တဲ့ပုံနဲ့ page 1 မှာလာပြီးတင်တဲ့အတွက်ကြောင့်မို့လို့စာ reuse content ဖြစ်တယ်ပြောင်းစ end object content ဖြစ်မှာ page quality အနေနဲ့ဖြစ်တယ်ဒီ page owner လည်းကျွန်တော်တခြားပြီးပြပြထားတဲ့အတွက်ကြောင့်ဒီ page owner အားလုံး line လာပြီးတင်တဲ့အတွက်ကြောင့်သူရဲ့ page ကတိတ်မကြခင်ပြန်ပြီးစိမ့်လာမှာပေါ့နော် okay this step ပြီးတော့ခဲ့ပြီဆိုတကယ်ကျွန်တော် Facebook team နဲ့ လက်ချက်တော့ပြီးထိုင်နေဆိုရင်ကျွန်တော်ဒီကနေတစ်ချက်နေမှာ Facebook team ကိုလက်ချက်ထိုင်တော့ရတယ်ပေါ့နော်ဒီဥစ္စာကျွန်တော်အစမ်းသက်အနေနဲ့ကျွန်တော်ပြပြဖြစ်ပါတယ် okay ကျွန်တော်နည်းနည်းအောက်ဆွဲချလာပြီးဆိုကျွန်တော် find answer our contest post ဆိုရှိဒါလေး guest start နေတော့မှကျွန်တော်လက်ချက်ထိုင်တော့ဖြည့်ရှင်းတော့လေးရတယ်ဒါပေမဲ့ဒီနေ့ဒီဗီဒီယိုမှာကျွန်တော် affiliate team ကိုဒီနေ့ပဲအဓိကထားပြီးကျွန်တော်ပြပြပေးမယ်လက်ချက်ထိုင်မှုဒီနေ့ကျွန်တော်ပြပြပေးမှာဆိုရင်ဗီဒီယိုအရင်ရှင်းတော့ခင်ဗျအတွက်ကျွန်တော် tab အသစ်ဖွင့်လိုက်ပါမယ် tab အသစ်ဖွင့်ပြီးဆိုကျွန်တော်ဒီနေရာမှာ subject တစ်ခုထည့်တော့မယ်အဲ့တော့ကျွန်တော်ဒီမှာဒီဥစ္စာကျွန်တော်ဘယ်ဟာထည့်တော့ရမလဲဆိုရင်ကျွန်တော်ဒီမှာ page is at registered being unpublished ဆိုတော့ကျွန်တော် subject တစ်ချက် copy ကူးမှထည့်တော့ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ declaration စာသားတစ်ခုရေးပြီးထည့်တော့ရမယ်အဲ့ declaration စာသားလေးတေချာလေးရေးပြီးထည့်တော့ရမယ်အတွက်ကျွန်တော်ရေးထားပြီးသားရှိတယ်အဲ့ဥစ္စာကျွန်တော်တစ်ချက်တော့ပြီးမှ copy ကူးလိုက်ပါမယ်အဲ့တော့ဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးပြီးထည့်ရမယ်အတွက်ကျွန်တော် page ရဲ့ link ကိုကျွန်တော်တစ်ချက်ပြန် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် okay ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link အားလုံးထည့်ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ကူးမှ sorry okay ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးမှအခုနေရာတစ်ချက်ပြန်တော့မှကျွန်တော် page လုပ်ပြီးထည့်တော့ရှင်ဒါကြတော့ Facebook team တော့ 100% review ရရောက်တော့ခဲ့မှာပေါ့နော်တကယ်ဆိုကျွန်တော်ဒီနေရာထဲမှာကျွန်တော် affiliate ပို့ရင်ရတော့ခဲ့တယ်ဒါပေမဲ့အခုချိန်မှာကက်ယောဂါကြောင့်ဒီ Facebook team နဲ့ auto system နဲ့တွားတဲ့အတွက်ကြောင့်ကျွန်တော်ဒီ affiliate နဲ့တွားပြီးတင်ရအတွက်ကြောင့်မို့ဒီနှစ်ခုသုံးခုနဲ့တွားပြီးတင်မှတိုင်းပို့မှ right ဖြစ်တာပေါ့နော် okay ကျွန်တော်ဒီဥစ္စာဆိုလဲ from submit successfully ဖြစ်တဲ့အတွက်ဒီဥစ္စာကျွန်တော်တစ်ချက် okay နေပြီးတွားလိုက်ပါမယ်ဒီဥစ္စာလေးထုံးနေ၎င်းပဲကျွန်တော် like ချက်ထိုင်တော့ခြင်းဆိုရင်ကျွန်တော်ဒီကနေ like ချက်ထိုင်တော့ရတယ်တချို့ကိစ္စမှာတော့ကျွန်တော်ဒီရှိ affiliate တင်တဲ့အခါမှာကျွန်တော်နည်းနည်းကြာတော့ခဲ့တဲ့ဘာညာဆိုလို့ရှိရင်ကျွန်တော်ဒီကနေ basic health system တစ်ချက်နေပြီးကျွန်တော် like ချက်ထိုင်ပြီးတော့ရမယ်ကျွန်တော်ဘယ်နေရာဘယ် link ကကျွန်တော် affiliate တင်ပြီးထားထားပါတယ်ဆိုတော့အကြောင်းနဲ့ပတ်သက်တော့ပြောလို့ရှိရင်အဲ Facebook team ဘက်နဲ့ဖက်ကနေပြန်မှ attack ကိုပြန်မှ review တင်ပြီးလို့ရှိရင်တိတ်မကြခင်က page quality အစင်းအဖြစ်ပြီးလာမယ်တကယ်လို့ကျွန်တော် page မှာဆက်လက်ပြီးအမှားလုပ်တဲ့ဆိုရင်တော့ page ကဒီတိုင်းကျန်နေခဲ့မယ်တကယ်လို့ page မှာကျွန်တော်ပြောတဲ့အတိုင်းအလုံး step line လာပြီးတော့မယ်ဆိုရင်တော့ page ကခဏလေးနဲ့ပြန်ပြီးဆင်းလာခဲ့မှာပေါ့ okay this step ပြီးတော့ခဲ့ပြီးကျွန်တော်နောက်ထပ်တင်တဲ့တစ်ခုတော့ဖို့လို့တယ်အဲ့တော့ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုရင်ကျွန်တော်ဒီစာဝတ်တစ်ချက်ပြန် copy ကူးမှဒီမှာ page လုပ်ပြီးတော့မယ်ဆိုရင်တော့ 100% ဒီဥစ္စာပြန်မှreview ရရောက်တော့ခဲ့ပြီးပြန်မစိမ့်လာမှာပေါ့နော် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးတို့ရဲ့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုတက်တယ်ဆိုရင်ကျွန်တော်ဒီအပေါ်မှာ Viber phone number ရှိအဲ့ Viber phone နဲ့ကျွန်တော်တို့ contact လုပ်မှမြင်မြင်ဖို့နိုင်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်